ဒီကစီရဒီကကျွန်တော်တိုင်းလာဤဦးတွေကိုအရင်တော့ဖိတ်ခေါ်ဖို့လိုပါတယ်။တိုင်းသာဒီဤဦးတွေကလည်းသူ့မှာတယ်ဒီလက်နဲ့ကင်တပ်ဖွဲ့တွေရှိတယ်။လက်နဲ့ကင်တပ်ဖွဲ့ဆိုတာလည်းစနစ်တကျဖွဲ့စည်းထားတဲ့လက်နဲ့ကင်တပ်ဖွဲ့တွေပါ။ဒီတိုင်းကြမ်းမှာသူပူပေါင်းပါဝင်ဖို့ဆိုတာကလည်းကာကွယ်ရေးရဖို့နော်။လူကြိုးရေးနဲ့ကာကွယ်ရေးရမှာပါ။ဒါသူဖိတ်ခေါ်ဖို့လဲလိုပါ
ူပြည်ဝန်သာတိတောင်တော်ကကျွန်တော်တို့ရဲ့ဒီတိုင်းသားမြန်မြန်ပြည်ပြည်မှာရှိတဲ့ဟိုသူစီမြေဘက်ကမှာရှိတဲ့တော့ကျွန်တော်တို့ဒီလက်နက်ကန်ပုတ်တွေပေါ့နော်လူတွေတက်ပုတ်တွေကိုလည်းပြီးပေါင်းဆောင်ရွက်မှုလို့ရဆိုတာလည်းပဲကျွန်တော်တို့အဲ့ဒါကိုလည်းပဲကျွန်တော်တို့အညွှန်းပြထောက်ပြချင်ပါသေးတယ်